တရားပဲနှလုံးသွင်းကြဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဒီဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးထိုးထိုးထွင်းထွင်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေယဥထိတ်ထား၍ဦးဇင်းတို့နာနဲ့ပိုင်းမှာကျေးဇူးပြုနေကြဖြစ်တဲ့ခန္ဓာပရိစ္ဆသမုပ္ပါသင်္တန်းကိုရေးဆက်လက်ပြီးကျေးဇူးပြုပါလိမ့်မယ်တဲ့ဒီပရိစ္ဆသမုပ္ပါအကြောင်းကျိုးဆက်တာတွေကိုဉာဏ်ထဲမှာရှင်းသွားရင်ဖြစ်မေတ္တာဘုရားဖြစ်တဲ့ဒီငါကုငါဥစ္စာလို့ဆွဲယူတဲ့ဒိဋ္ဌိခိုင်နေမြဲတဲ့တည်တဲ့တတ်တဲ့ဘဝကူးတဲ့ဘဝပြောင်းတဲ့အသက်ထွက်တယ်လို့ယူတဲ့တတ္တရဒိဋ္ဌိသိရင်ပြတ်သွားတာပဲဒီဘဝပြည့်နောက်ဘဝဘာမှအကြောင်းကျိုးမဆက်ဘူးလို့ယူတဲ့ဥစ္စေရဒိဋ္ဌိဒီဒိဋ္ဌိမေတ္တာဘုရားဖြစ်တဲ့နိဗ္ဗာန်ကန့်ကွက်တဲ့ဒိဋ္ဌိကိုအသိဉာဏ်နဲ့စင်ကြယ်ဖို့ရကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဟာပရိစ္ဆသမုပ္ပါကိုအဓိကထားပြီးတော့ခန္ဓာဖြစ်စဉ်နဲ့ခန္ဓာဉာဏ်ရောက်အဆုံးအမပေးတာကိုဥထိတ်ထားပြီးကျေးဇူးပြုလိုက်မယ်လို့ဆုံးဖြတ်ပါနော်။ဒါဖြင့်ပရိစ္ဆသမုပ္ပါသင်္တန်းပြီးမယ်ဆိုတော့ပရိစ္ဆသမုပ္ပါဆောင်ပုဒ်လင်္ကာအလုံးဒီရဲ့ဆိုရင်ရလောက်ပါပြီအဝိဇ္ဇာနဲ့တဏှာရင်းခံညီညီညာညာပူဇော်ရအောင်နော်အဝိဇ္ဇာနဲ့တဏှာရင်းခံဥပါဒံကံရောက်ယုံနာပေါ်အပိမမျိုးမျိုးမအပိအမြင်မပြဆက်ဆက်သည်ဟံကံကြောင့်နာယုတ်ကြောင့်ကံအဖန်ပန်ဖြစ်ပြန်ဤအလျော်ဗြဟ္မာတကြစသည်များကထေရှားပြုခြင်းစီရင်ဖန်ဆင်းအကြောင်းရင်းကြောင့်လူနာများစွာတတ္တဝါတို့ဖြစ်လာရမှုမဟုတ်ဟုဉာဏ်ဖြင့်ရှု၍မျောမူလနှစ်ဖြာဆက်ပူဇော်အောင်မူလနှစ်ဖြာသစ္စာနှစ်ခုလေးခုအလွှာအင်္ဂါ12ပါးတရားခုများနှင့်3ပါးအစနိယမူလဝိ3ဝနှင့်ကာလ3ဖြာချင်းရ20ဤရှိတွေကိုအလွယ်ကျက်မှသိစီအပ်သည်တန္တရာမလွကြောင်းသည်ဒါဖြင့်ဒီနေ့ရှေ့တက်တော့နောက်ကဥစ္စာရှင်းအောင်ကြည်ညိုအောင်အဝိဇ္ဇာမူလကြောင့်တခြားခန္ဓာဖြစ်တာလားပစ္စုပန်ခန္ဓာဖြစ်တာလားတဏှာမူလအကြောင်းကြောင့်တခြားခန္ဓာဖြစ်တာလားအနာဂတ်ခန္ဓာဖြစ်တာလားဒါဖြင့်ခန္ဓာကိုတိဆောက်တဲ့တရားဒီတရားပြမှာဖျားလာဖန်ဆင်းတာလားအဝိဇ္ဇာတဏှာကြောင့်ဖြစ်တာလားဒါဖြင့်ဒီအဝိဇ္ဇာတဏှာကြောင့်ဖြစ်ကြောင်းအမှန်ဉာဏ်တည်းရှိရင်တခြားသေးတာလားတန်တရားဝိသိကိစ္စသေးတာလားဖြစ်ကျိုးထဲမှာပုဂ္ဂိုလ်တ attva စိတ်သုံးပြီးတော့အရှိဆိုတဲ့ဝိညာဉ်နာယုတ်သလကြရဏဖတ်တဝေဒနာတဏိခန္ဓာ၅ပါးသာရှိတယ်လို့အကြောင်းဓမ္မကတည်တောင်းလို့အကျိုးခန္ဓာ၅ပါးဓမ္မသာရှိတယ်လို့အကြောင်းသိသိပြီးအကျိုးရတဲ့ခန္ဓာပေါ်မှာပိုင်ပိုင်နဲ့ဆုံးဖြတ်နိုင်တခြားသေးတာလားတက်ကာယဒိဋ္ဌိသေးတာလားပြုလုပ်တဲ့အကြောင်းဓမ္မကြီးရရှိတဲ့အကျိုးခန္ဓာဓမ္မတွေကိုအထေသဘောနဲ့လိုက်ကြလားဒီအထေသဘောနဲ့မလိုက်တာသိရင်တခြားဒိဋ္ဌိစင်နာလားတတ္တရဒိဋ္ဌိစင်နာလားအထေသဘောနဲ့မလိုက်냐တော့လေတတ္တိသဘောနဲ့တော့ကျေစုပြုတာရှိမရှိဒါဖြင့်ပြုလုပ်တဲ့အကြောင်းနဲ့ရရှိတဲ့အကျိုးဓမ္မနဲ့အကြောင်းအကျိုးတတ္တိသဘောဆက်ပုံသိတော့လေပြတ်သွားတယ်ဆိုတဲ့ဥစ္စေရာယူလို့ရသေးလားဒါဖြင့်အဝိဇ္ဇာမူလအကြောင်းတရားဒီဘာသစ္စာလဲရတဲ့အကျိုးခန္ဓာ၅ပါးဒီဘာသစ္စာလဲဒီထဲကနေပြီးတော့တဏှာမူလအကြောင်းတရားပေါ်လာတာဒီဘာသစ္စာလဲအကျိုးပေးဇာတိဆိုတဲ့ခန္ဓာပြန်ရတာဒီဘာသစ္စာလဲဒါဖြင့်ဒုက္ခပေးလေတည်းဗျသူများကပေးတာလားသမုဒယသစ္စာကပေးတာလားသမုဒယသစ္စာကပေးတယ်လို့အကြောင်းမှန်ပေါ်မှာဉာဏ်ရှိရင်တခြားသေးတာလားတန်တရားဝိသိကိစ္စသေးတာလားအကျိုးခန္ဓာဒုက္ခသစ္စာတွေမှာပုဂ္ဂိုလ်တ attva စိတ်သုံးတဲ့သဘောကိုဉာဏ်နဲ့ဆုံးဖြတ်နိုင်တခြားသေးတာလားတက်ကာယဒိဋ္ဌိသေးတာလား
အကြောင်းသမုဒယသစ္စာဒီအကျိုးဒုက္ခသစ္စာတွေကိုအထေသဘောနဲ့လိုက်ကြလားဒီလိုမလိုက်တာဒီတော့တခြားဒိဋ္ဌိစင်နာလားတတ္တရဒိဋ္ဌိစင်နာလားပြုလုပ်တဲ့အကြောင်းသမုဒယသစ္စာနဲ့ရရှိတဲ့အကျိုးဒုက္ခသစ္စာနဲ့အကြောင်းကျိုးကင်းရလားအကြောင်းကျိုးတတ္တိသဘောမကင်းပုံသိတော့လေပြတ်သွားတယ်ဆိုတဲ့ဥစ္စေရာအယူလို့ရသေးလားဒါဖြင့်အဝိဇ္ဇာမူလအကြောင်းသမုဒယသစ္စာသည်ကိုင်းတခြားလားအတိတ်အကြောင်းတတ်သွားလားပြစ္ဆုတ်ပံရတဲ့အကျိုးခန္ဓာ၅ပါးဒုက္ခသစ္စာဒီတခြားလားပြစ္ဆုတ်ပံအကျိုးတတ်လွှာလားဒီတဏှာမူလသမုဒယသစ္စာစီတခြားလားပြစ္ဆုတ်ပံအကြောင်းတတ်လွှာလားဒီကျေးဇူးပြုလို့ပေါ်တဲ့ဇာတိဇရာမရဏဒုက္ခသစ္စာဒီတခြားလားအနာကအကျိုးတတ်လွှာလားဒါဖြင့်အကြောင်းပြုလို့အကျိုးပေါ်တာပဲဟုတ်လားအကြောင်းပြုလို့ဘာပေါ်လဲအကြောင်းကလည်းပုဂ္ဂိုလ်လားဓမ္မလားပေါ်လာတဲ့အကျိုးကလည်းပုဂ္ဂိုလ်လားဓမ္မလားဒါဖြင့်ငါလုပ်လို့ငါရတာဟုတ်ကဲ့လားသူလုပ်လို့ငါခံရတာပဲဟုတ်ကဲ့လားငါလုပ်လို့ငါရတယ်ဆိုရင်ဒါတတ္တရဒိဋ္ဌိသူလုပ်လို့ငါခံရတယ်ဆိုရင်ဥစ္စေရဒိဋ္ဌိငါလုပ်လို့ငါခံရတယ်ဆိုတာဘာဒိဋ္ဌိလဲတတ္တရဒိဋ္ဌိငါလုပ်ရင်ငါခံရတယ်ငါလုပ်ငါစမ်းရတယ်ဆိုတာဘာဒိဋ္ဌိလဲတတ္တရဒိဋ္ဌိသူလုပ်လို့ငါခံရတယ်ဆိုရင်ဘာဒိဋ္ဌိလဲဟောဒီတော့အခုအကြောင်းနဲ့အကျိုးသိလိုက်တော့ကိုင်းအဝိဇ္ဇာသင်္ခါရအတိတ်အကြောင်းတလွှာတဲ့ကောငါပါရလားပြစ္ဆုတ်ပံရတဲ့အကျိုးခန္ဓာ၅ပါးဒုက္ခသစ္စာတဲ့ကောငါသူပုဂ္ဂိုလ်တ attva ရှိရလားပြစ္ဆုတ်ပံအကြောင်းတလွှာဆိုတဲ့ဟောတဏှာသမုဒယသစ္စာတဲ့ကောပုဂ္ဂိုလ်တ attva ပါလားဥဇာတိဇယမရဏဆိုရတဲ့ခန္ဓာဒုက္ခသစ္စာတဲ့ကောပုဂ္ဂိုလ်တ attva ရှိရလားဒီအပြောမို့လို့လောကပြောမို့လို့မပြောမဖြစ်လို့ပြောရတာတကယ်ကတော့ဖြင့်ဓမ္မအကြောင်းကျိုးဆက်တာပဲရှိတယ်နော်ဒါဖြင့်ဓမ္မအကြောင်းကျိုးဆက်တာသိတော့ငါလို့လို့ငါရတယ်ဆိုတာမရှိပါဘူးလို့ကိုညာနဲ့ရှင်းသွားရင်ဘယ်ဒိဋ္ဌိစင်နော်တတ္တရဒိဋ္ဌိမစင်ဘူးလားသူလို့လို့ငါခံရတာမဟုတ်ပါဘူးလို့ညာနဲ့ဆုံးဖြတ်နိုင်ရင်ဘယ်ဒိဋ္ဌိဒါဖြင့်ပရိစ္ဆေသမုပ္ပါနားလည်ခြင်းအဖြစ်ဒိဋ္ဌိဝိသိကိစ္စအသိဉာဏ်နဲ့စင်ကြယ်တဲ့သဘောမရောက်ဘူးလား။ဒါဒီနေ့အင်္ဂါ12ပါးနဲ့ဆက်သွားကြစို့နော်။သူအကြောင်းနဲ့သူအကျိုးဒါရှေ့တက်မယ်ဆိုနောက်ကဟာကြည်အောင်လို့ရသေးတာကို။ဒါအင်္ဂါ12ပါးကဥစဉ်တို့တရားဓမ္မဒီကညီညီညာဆိုစမ်းပါအဝိဇ္ဇာဒါပြန်အဝိဇ္ဇာကဒါစရင်ဥစဉ်တို့တရားဓမ္မတွေတခြားမှခေါင်းဆိုင်မှာလားဇယမရဏမှာခေါင်းဆိုင်မှာလားဒါပြန်ဇယမရဏနဲ့အဝိဇ္ဇာဘယ်ရင်ကြောက်เสียကောင်းဘုန်းကြီးကခင်ဗျားတို့ပြိဿသမုပ္ပါနဲ့ပြောလို့အဝိဇ္ဇာကြောက်เสียကောင်းတာခင်ဗျားတို့ညီးတော့ဥဝမှာကြောက်တယ်နာယမှာကြောက်တယ်တိယမှာကြောက်တယ်အဝိဇ္ဇာကြောက်တယ်လို့ညီးဘူးရဲ့လားရှင်းသွားတာပဲကူဒါဖြင့်ခင်ဗျားတို့အကျိုးကိုသာယာရင်တတ္တရအကျိုးကိုညှဉ်းပန်းရင်ဥစ္စေတာအကြောင်းတတ်မှမျက်စိမှပြိပရာဆိုရင်မက်ကင်လန်းပေါ်ရောက်ပြီခုဦးဇင်းတို့များသောအားဖြင့်အကျိုးသာယာတဲ့ပုဂ္ဂိုလ်ကလည်းဒါဗာဒိဋ္ဌိနဲ့သာယာနေတာဒီရတဲ့အကျိုးကိုမကျေနပ်ပွဲဆင်နေတာဗာဒိဋ္ဌိလေဟိုအကြောင်းတတ်မှအကျိုးသိမ့်မယ်လို့သိတဲ့ဉာဏ်ပေါ်ရဲ့လားဟောဒါကြောင့်တန်တရားတစ်လျှောက်လုံးမှာကျုပ်တို့မက်ခင်လန်းပေါ်မရောက်ခဲ့ဘူးဆိုတာခုပြစ္ဆုတ်ပံလည်းကြည်လီကွန်မာတို့ခင်မောင်သိန်းတို့ညီးကောင်ကဦးရမှာကြောက်တယ်ဖေဟာအမေဟုတ်တာဗောဦးရတဲ့ကိစ္စကြောက်เสียပေါ့အမေထောက်ခံတယ်လို့လည်းထောက်ခံလို့ပဲဟုတ်တယ်မောင်ကျော်ကျော်မင်းဦးရမှာမကြောက်ဘူးလားကြောက်တယ်ဟုတ်တယ်နားရမှာထွန်းကြည်မင်းကြောက်ကြလားသိရမှာအဝိဇ္ဇာတော့ဟေ့ဒေါက်တာနေဝဲဘယ်လိုလဲကွာမင်းအလွန်ရှာရှိတဲ့ကောင်ဘယ်ရင်ကြောက်ရမှာအဲ့ဒါဘုရားအဆုံးမတင်းရင်အဝိဇ္ဇာကြောက်ရဒီပရိစ္ဆေသမုပ္ပါမသိတဲ့ပုဂ္ဂိုလ်ကဥဝမနာမှာတရားမှာသိကြောက်တာပဲဗျာ
ဒီဥပမာနာမှာတရားမှာလူလူလာလားဇာတိရှိလို့ရဒါဖြင့်ဇာတိနဲ့ဇာမရဏဘယ်ရင်ကကြောက်เสียကောင်းအဲ့ဒါဇာတိကြတော့ဘုရားရှိသွားတောင်းမတောင်းဘူးလားတောင်းမလားတောင်းတယ်ဆိုတာလူပြည်အချင်းချင်းနတ်ပြည်အချင်းချင်းအစုံအဆန်းခံစားရပါလို့ဤဆိုတော့ဇာတိကိုအချင်းချင်းရပါလို့ဆိုတော့အဲဇာမရဏငါလိုက်ခဲ့မယ်ဆိုတာမပါဘူးလားပါစဉ်းစားခင်ဗျားတို့ကသုတ်တန်ဤအပြင်ပြောရင်တော့ဘယ်သူပဲလူပြုတ်လိုက်တာလူပြည်မှာပဲလူလက်ပြည်မှာပဲလူနောက်ဆုံးနိဗ္ဗာန်ဝင်သွားတယ်ဆိုတော့ဟိုနိဗ္ဗာန်ဝင်တဲ့နေရာကျတော့ bracket ညပ်ပြစ်ခဲ့တာသစ္စာသိတာတလုံးမှမပါဘူးသစ္စာမသိဘဲနဲ့နိဗ္ဗာန်ဝင်တဲ့ပုဂ္ဂိုလ်တူတယောက်ရှိရလားခုခင်ဗျားတို့ဇာမရဏနဲ့ဇာတိဘယ်ရင်ကြောက်စရာကောင်းဇာတိကခင်ဗျားတို့ဟိုဟာသမတနာသုံးမှာတေချာလာတယ်လीဘုရားကိုယ်တော်မြတ်ကြီးကဇာမရဏနဲ့ဇာတိဘယ်ရင်ကြောက်စရာကောင်းတယ်ဆိုဇာတိကြောက်စရာကောင်းတယ်လို့ဘုရားအမိန့်ရှိတာဇာတိသိမ့်သွားရင်ဒီဇာမရဏမသိမ့်ဘူးလားသိမ့်ဟောအကြောင်းတတ်လိုက်အကျိုးကမသိမ့်ဘူးလားသိမ့်ခုတော့အကြောင်းမတတ်ဘဲနဲ့အကျိုးတော့လွတ်ရပါလို့ဆိုလို့မျိုးစေ့မှမကုန်ဘဲနဲ့ဒီပင်ပေါက်မှာပေါ့ဟုတ်တယ်မဟုတ်လားကဲဇာတိနဲ့ကာမဘဝဘယ်ရင်ကြောက်စရာကောင်းတို့နဲ့ခင်ဗျားတို့ကုသိုလ်ကံကောင်းတာနဲ့အကုသိုလ်ကံနဲ့ဘယ်ရင်ကြိုက်ဟုတ်တယ်ကြိုက်တယ်နော်ဥလားဘယ်ရင်ကြိုက်တာကုသိုလ်ကံကောင်းတာကြိုက်သုတိဇာတိကြိုက်တာပေါ့သုတိဇာတိကြိုက်တော့လေဥဝဲနာဝဲတိဝဲကလွတ်ကြလားဒါဖြင့်နောက်တစ်ခါတောင်းလို့ရှိရင်လူပြည်လူချမ်းသာလည်းဖြစ်ရပါလို့နတ်ပြည်နတ်ချမ်းသာလည်းဖြစ်ရပါလို့ရောက်ချင်းလည်းတည်ဖို့ဝင်ရပါလို့ဤထဲတောင်ဘာလို့ဆိုတော့ဝင်းတွေကဇာမရဏကရွက်လာတာကိုပြင်းမဲ့ရောက်မှတည်တာလဲတချို့ဝင်းတွေတင်တည်တာလားသူဇာမရဏကသူ့တတ်လွတ်လိုက်တာဒီတော့ဒီလိုနောက်ပြန်တာတွေးသွားမယ်ဆိုရင်ဒီဇာမရဏဟာမိုးပေါ်ကြလားဒီအဝိဇ္ဇာကြောင့်လားဒါဖြင့်သစ္စာမသိရင်ဇာမရဏမလွတ်ဘူးသစ္စာသိမှဇာမရဏလွတ်မှာဟုတ်လားအဲဒီအဝိဇ္ဇာကသစ္စာလေးပါးသိတဲ့တရားလားမသိတဲ့တရားလားဆင်းရဲတာအမှန်ကိုသူသိရလားဆင်းရဲဖြစ်ကြောင်းအမှန်ကိုဆင်းရဲချုပ်ရနိဗ္ဗာန်ကိုဆင်းရဲချုပ်ကြောင်းအကျင့်မဲ့ခင်တရားကိုဟောအမှန်လေးချက်မသိတာတခြားလားအဝိဇ္ဇာဟောဒီဝိဇ္ဇာရှိရင်အဲလို့ကောင်းတာလုံးမှလားမလို့ကောင်းတာလုံးမှလားအဝိဇ္ဇာပြစ်เสียအဲ့ဒါသိခွင့်တူးတာပဲဆရာတော်ကတော့အမိန့်ရှိတယ်နော်အဝိဇ္ဇာပြစ်เสียသင်္ခါရဆိုတော့ဘာတော့သိခွင့်တူးတာကွာဟောဒီဇာမရဏကမုတ်ဆိုးတယ်အဝိဇ္ဇာကအောင်းတမင်မနဲ့တူတယ်ပုရုဇဉ်တွေကတမင်ရိုင်းနဲ့တူပြီးမုတ်ဆိုးထောင်ထားတဲ့ဟောဒီသင်္ခါရကြော်ခွင်းနဲ့ကိုတခါတည်းဝင်တူးတာခုအားလုံးမိပြီးသားနော်အချိန်ပိုင်းမယ်လို့တဲ့မမိဘူးလားမိနေကုသိုလ်သင်္ခါရကြော်ခွင်းနဲ့မိထားပြီသူအသားလိုချင်တဲ့ချိန်ဖော်လိုက်မယ်ဗျာမလီအတိယဝေးသလားနေသလားဒါဖြင့်အတိလွတ်တယ်လားပြရင်ခင်ဗျားတို့လိုက်ဖို့ကောင်းတယ်အပြောလားအလုပ်လားသူတရားထိုင်နေချိန်ကျတော့လောက်လူမှမများဘူးစဉ်းစားဟောငြိမ်သွားပြီခုရတဲ့ခန္ဓာလည်းတရားမရောက်အရောက်သွားမှာခင်ဗျားတို့နောက်ထပ်သိဖို့ကိစ္စများလှုပ်တာအကိုင်းသစ္စာသိလို့လားမသိလို့လားမသိလို့ရှိရင်ဥစဉ်တို့တော်ဓမ္မတွေအတိလွတ်တဲ့နိဗ္ဗာန်မရောက်ဘူးသစ္စာမသိသည်ဒုက္ခခတ်သိမငြိမ့်သေးလို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးအမိန့်ရှိတယ်ဒါကိုပေါ်လျောင်ပြောတာပါဒီတော့ဒီသင်္ခါရအလုံးလို့တော့သင်္ခါရပြစ်เสียပါတော့ဟောဝိညာဏဆိုတော့ပြိတ္တိနေတာဟောသစ္စာမသိတဲ့ပုဂ္ဂိုလ်ကဝိထဲလေတဲ့ကုသိုလ်လည်းလုပ်တယ်အကုသိုလ်လည်းလုပ်တယ်အာနိသပိသင်္ခါရဆိုတဲ့ဇန်တမတအပင်ရှင်တွေလည်းမလုပ်ဘူးလားကဲသစ္စာမသိတဲ့ပုဂ္ဂိုလ်ကကဲတခြားလားကံအားကိုးတာလားဟောကိုအားကိုးတဲ့ကံကကိုကြောက်တွန်းတာသိရလားသင်္ခါရပြစ်เสียဝိညာဏဆိုတော့ပြိတ္တိကြောက်တဲ့တွန်းချလိုက်တာတွန်းချလိုက်တော့ဟောကိုအားနဲ့ကိုပြစ်လဲလိုက်တော့ဝိညာဏပြစ်เสียနာမရူပံဆိုတော့အနာရီမရဘူးလား
ယုံနာရီမရဘူးလားသမစ္ဆာရတခြားလားအနာပေါက်တာလားငွေလိုချင်တာရောငွေမရလို့ပြောတာရောအနာနဲ့အနာကင်းနေရတာနဲ့အနာပေါက်နေရတာဘယ်နေရာကျဉ်းတာမေးရတာတော့အားလာပါတယ်ဗျာဟမ်ဒကာကြီးတွေဘယ်နေရာကြိုက်တယ်ဒကာကြီးအနာပြောက်တာနဲ့အနာပေါက်နေရတာကုနေရတာဘယ်နေရာကြိုက်တယ်မလီတူတူပြိုမတော်သူများကြားသွားရင်ခက်တယ်ဟုတ်မလီနာယုတ်ဆိုတာအနာလီဟောရိုးအနာလားဆိုတော့မဟုတ်ဘူးတဲ့ငန်းနေမှန်းနေကြွလာမှာကွာနာမရူပပြည့်စရာသလာကြနာဆိုငမ်းမန်းနေပြည်ပုတ်ပြည်သူတွေမအောင်ဘူးလားဟောမျက်စိနာနှာခေါင်းလျာကိုယ်စိတ်ဆိုရအတွင်းအာရဏ6ပါးမပေါ်ဘူးလားဒါရင်အာယုန်နဲ့တွေ့တာတခြားလားဖတ်တာဟောတွေ့တော့ခံစားမှုဆိုတဲ့ဒုက္ခဒုက္ခဥပေက္ခဝေဒနာမပေါ်ဘူးလားအေးမျက်စိနာနှာခေါင်းလျာမှာဥပေက္ခဝေဒနာပေါ်တယ်ကာယကိုအကြည့်ရုပ်ဆံပြခြေတဲ့ပြရေကြောက်ခြံလဒုက္ခဝေဒနာဒုက္ခဝေဒနာမပေါ်ဘူးလားဝိနည်းကြတော့သောမနတဝေဒနာဒေါမနတဝေဒနာဥပေက္ခဝေဒနာမပေါ်ဘူးလားဒါဖြင့်ဘယ်အချိန်ဝေဒနာကင်းတော်ပြီသိလားတော်တော်လေးသိလားတော်တော်ကျေးဇူးများဘယ်အချိန်ဝေဒနာကင်းတော့မကင်းဘူးငွေလိုချင်တာလဲအနာပေါက်တာနော်ဟုတ်လားဟိုအဝတ်ကောင်းအစားကောင်းလေးဝတ်ချင်တာလဲအနာပါတိစီရတာအိမ်ကောင်းရကောင်းလေးနဲ့နေချင်တာရောအနာပေါက်တာဆေးရုံသေးတာဆရာတော်အမိန့်ရှိတာမင်းတို့တော်တော်မျက်စိလေတာကွာအဝိဇ္ဇာကဖုံးတော့အနာပေါက်တာကိုအနာကုရတာကြည်နတ်နေဟမ်မကိုယ့်ဟာကိုကုတာနဲ့သူများကုပေးတာနဲ့ဘယ်ရင်ကြိုက်တာရိုးပြောပါတက္ကဒကမကုရင်ဘူးကြည်ပြူပါတယ်ဒကမကလည်းတက္ကကုရင်ဘူးကြည်ပြူပါတယ်ဘာဖြစ်သွားတာဟမ်အနာကုရတာတော်တော်ကျဉ်းနေတာဟမ်စဉ်းစားဟောကျဉ်းတာတခြားကြောင့်လားတဏှာကြောင့်လားဟောငါးပါးယုံကာမဂုဏ်တတ်နေတဲ့တာကာမတဏှာဟောအဲ့ဒီအခြေအနေလေးတိုင်မြဲကျင်တယ်ဆိုတာကဘဝတဏှာကိုရတဲ့အခြေအနေလေးကိုမကျဉ်းနေတာကဝိဘဝတဏှာ3မျိုးလာတယ်လေဓမ္မစကြာမှာကာမတဏှာဘဝတဏှာဝိဘဝတဏှာဟုတ်လားငါးပါးအာယုကာမဂုဏ်တတ်နေတဲ့တာဘာတဏှာလဲကာမတဏှာကိုရတဲ့စီစိမ်လေးနဲ့ကိုယ်ချွေရန်လေးနဲ့ဒီတိုင်းပဲသာသာရာလေးနေသွားကြတာဘာတော့ဘဝတဏှာကိုရတဲ့အခြေအနေလေးကိုမကျဉ်တ်တာကဘာတဏှာလဲဝိဘဝတဏှာကျဉ်တ်ရင်ဘဝတဏှာမကျဉ်တ်ရင်လည်းမကျဉ်တ်တာနဲ့မကျဉ်တ်တာဘယ်ချင်းကများရိုးဖြေနှခါပြောတယ်တော်ကြထောင်ချောက်တဲ့မိသွားမှာဆိုလို့မိနေတာရိုးဖြေမကျဉ်တ်တာကများတာခင်ဗျားတို့ကျဉ်တ်ရင်လေကိုယ့်ဟာနဲ့ကိုတန်တုတ်ထီရောင်ရဲပြီးနေမယ်ဆိုတော်ပြီကွာဒါလို့ဆိုတော်ပေါ့ခွန်မာတို့ကောင်းတာဖြူတယ်တော်ပြီလို့လာရလားဟင်မလားခင်မောင်သိန်းရောမအပြောပါကွာမေပူဆိုးတယ်နော်စဉ်းစားဟောတဏှာကြီးလာတော့တခြားလားဥပါဒံလားဟောကာမှုပါဒံဒိဋ္ဌုပါဒံအတ္တဝရုပါဒံသီလပရုပါဒံဥပါဒံ၄မျိုးမလာဘူးလားဒါရင်ဥပါဒံရှိတဲ့ပုဂ္ဂိုလ်ကအငြိမ့်နေတာလားအာထုတ်တာကတခြားလားကာမဘဝကံလို့ရင်ကာမဝိပါကတာအကျိုးပြီးမပေါ်ဘူးလားကာမဘဝပစ္စယဟောဇာတိပစ္စယဒါဖြင့်အဝိဇ္ဇာမချုပ်သေးဇာမရဏမချုပ်ဘူးဒါကိုသိစေခြင်းလို့ပါအဝိဇ္ဇာမချုပ်သေးရင်တဲ့ကိုရိုကြီးဘောဓိပင်နဲ့ရွှေပြည်မှာဒီအဝိဇ္ဇာမချုပ်သေးဇာမရဏမချုပ်တာသိလို့မဟာတောင်ဝိကညာဏီပွားတယ်လို့ပထမရက်ကမပြောဘူးလားဒီဝိဇ္ဇာချုပ်မှလည်းဟုတ်လားဇာမရဏချုပ်မှသိလိုက်တော့တန်တရားထွက်လမ်းမတွေ့ဘူးလားဒါပရိစ္ဆသမုပ္ပါအစဉ်တိုင်းသွားနေရင်ဝေနဥဝေနဝေတိဝေအချင်းကြီးလို့ရပါမရဘူးဒီဝိဇ္ဇာဟုတ်လားကိုသိအောင်တတ်နိုင်လို့ရှိရင်ဥဝေနဝေတိဝေမလို့ဘူးလားလို့ကဲစဉ်းစားပါဒီပရိစ္ဆသမုပ္ပါမသိရင်ကိုယ့်အဖြစ်ကိုဘာမှကိုမသိတာမောင်ကျော်ကျော်နာအောင်ပြောတာလားဖြစ်စဉ်ကြိုက်ပြောတာလေဖြစ်စဉ်ကြိုက်ပြောတာဘယ်သူမှနင်းနာအောင်မပြောဘူးနော်ဒီဝိဇ္ဇာဒီပရိစ္ဆသမုပ္ပါမသိရင်ကိုလာခဲ့တာလည်းမသိဘူး
ကိုဖြစ်နေတာလည်းမသိဘူးကိုသွားမယ်ခကြီးလည်းမသိဘူးဟုတ်လားကိုဒီပြိဿသမုပ္ပါသိလိုက်တော့ gain လာခဲ့တာကလည်းခမရတို့စဉ်းစားကြည့်အဝိဇ္ဇာသင်္ခါရကလာခဲ့ဟောပြစ္ဆုတ်ပံကြတော့လေခောက်ခန္ဓာ၅ပါးဒုက္ခသစ္စာကြီးနဲ့နေရတယ်ပြစ္ဆုတ်ပံမှာကိုယ်တော့ပြောလို့အနေထိုင်မတတ်ပြန်တော့တဏှာဥပါဒံကံဆိုတဲ့ဟောဒီသမုဒယသစ္စာနဲ့ပြန်လုံးပြန်တယ်ရောင်းဟာဝယ်ဟာလှုပ်ဟာကိုင်းဟာဟုတ်လားဒါမလုံးဘူးလားလုံးအရှင်ဘုရားပရိယေရနာဖေပရိသာပင်ပေါက်တာမဟုတ်ဘူးပရိသာပင်ပေါက်တဲ့ဟိုနတ်တွေကြတော့လေသူတို့ဘဝလေးသူသားရပြီးတဏှာပါပဲလာတာပါပဲဟုတ်တယ်မဟုတ်လားဟိုမြမာတွေကြတော့လေကိုရတဲ့ပီတိတွေဇန်တွေကိုကြည်နာပြီးသဘောကျနေတာလေတဏှာပဲခန္ဓာမလွတ်ဖက်နဲ့ရတဲ့ချမ်းသာအဲ့ဒါကြိုက်နေတာညာနဲ့ကြိုက်တာလားတဏှာနဲ့ကြိုက်တာလားခန္ဓာဇတ်သိနဲ့ချမ်းသာကြိုက်မှမဲ့ခင်အစ်စ်ပေါ်မှာဒါကိုပေါ်စီခြင်းလို့ပြောတာပါခင်ဗျားတို့ကခန္ဓာနဲ့ပတ်သက်ပြီးညော့လာချမ်းသာနေတဲ့ချမ်းသာဝိရိကဒုက္ခလို့ခေါ်တယ်ဒါကဒုက္ခသစ္စာကိုသမုဒယသစ္စာနဲ့သိမ့်ပိုက်နေတာတန်တိဒုက္ခဆိုတာကဒုက္ခသစ္စာဆိုတာမြူမတမ်းမဲ့နဲ့တကယ်ချမ်းသာစေကြတော့တဏှာနဲ့မြင်လို့ရမှာလားဉာဏ်နဲ့ကြည့်မှရမှာဒါဖြင့်ခင်ဗျားတို့တဏှာကြိုက်နဲ့ဉာဏ်ကြိုက်ဘယ်တရားဟောပြရပရိစ္ဆသမုပ္ပါကိုတကယ်သိကျင်တဲ့ပုဂ္ဂိုလ်ကဉာဏ်ကြိုက်တရားနာပရိစ္ဆသမုပ္ပါမရှင်းတဲ့ပုဂ္ဂိုလ်ကတော့တဏှာကြိုက်တရားကိုအာကြီးကြိုက်တယ်ဒါကြောင့်ဆရာတော်ကမင်းတို့တဏှာကြိုက်တရားဟောပြရမှာလားဉာဏ်ကြိုက်တရားဟောပြရမှာလားလို့ဟိုရန်ကုန်ကတရားဓမ္မတွေအဆုံးမမပေးဘူးလားကဲဒီမှာလည်းအကြောင်းတိုက်ဆိုင်လို့တဏှာကြိုက်တရားချင်းပြောပြရမှာလားဉာဏ်ကြိုက်တရားဟောပြရမှာလားဉာဏ်ကြိုက်တရားဟောရင်ခင်ဗျားတို့အဝိဇ္ဇာကဘာဖြစ်အောင်လုပ်ပေါ်လာဉာဏ်ကြိုက်တရားကအဝိဇ္ဇာကဘာဖြစ်ရမလဲတဏှာကြိုက်တရားကတော့ဒါခင်ဗျားတို့ရိုးရပဲဗျအထူးသင်ဖို့မလိုပါဘူးဉာဏ်ကြိုက်တရားကတော့ခင်ဗျားတို့ဆရာကောင်းသမားကောင်းနဲ့တွေ့မှသင်ပေးလို့ကိုယ်တိုင်လည်းသဘောကျပြီးခန္ဓာဉာဏ်ရောက်အလုပ်လုပ်မှဉာဏ်ကြိုက်တရားဖြစ်မှာနော်ဒါဖြင့်နိဗ္ဗာန်ကိုတဏှာကမြင်တာလားဉာဏ်ကမှမြင်တာလားနိဗ္ဗာန်ဆိုတာပရိသေရိနေခြင်းကင်းသောအိုခြင်းကင်းသောနာခြင်းကင်းသောသိခြင်းကင်းသောသဘောတည်းတခြားလားနိဗ္ဗာန်လားဒါခိုင်ဉာဏ်ကြိုက်တရားလို့အဝိဇ္ဇာကဝိဇ္ဇာဥဒ္ဒပါတိအာလောကောဥဒ္ဒပါတိဉာဏ်လေးရတော့မှဟေးကိုနိညာနိဗ္ဗာန်မြင်ပြီဆိုတာဘုရားကိုယ်တော်မြတ်ကြီးကြောညာမပေးဘူးလားဒါဖြင့်ဉာဏ်ကြိုက်တရားတွေ့မှသောတာပန်တရာဂံအနာဂံဉာဏ်တာဖြစ်ဉာဏ်ကြိုက်တရားမတွေ့သည့်ဥစဉ်တို့တရားဓမ္မတွေအရိယစက္ကမတက်လှမ်းနိုင်သေးဘူးလို့ဆုံးဖြတ်ပါဒါဖြင့်ဉာဏ်ကြိုက်တရားကိန်းဖို့ရကဒီပရိစ္ဆသမုပ္ပါဆက်လန်းလိုက်ရမှာလားဖြတ်လန်းကြိုးစားမှာပြောတာတော့ဖြူနေတာလေပြောတာတော့မှန်နေဖြတ်လန်းကြိုးစားသူတို့ပြောတော့ဘယ်နေရာပြောတော့ဟိန္ဒီထွန်းကြီးဘယ်နေရာပြောတော့ခဲ့ပြီမောင်ကျော်ကျော်မင်းမငယ်ငယ်လူမေးရမှာဆက်လက်တင်ဝင်မင်းမို့တော်လို့ပြီဘယ်လမ်းကြိုက်မင်းကတော်ရှိမယ်အခုတော့နောင်တော့သူအလုံးမယ်သူမပြောခင်ကိုကဥအောင်ပြောတာခုလက်တွေ့မေးတာဆက်လက်နဲ့ဖြာလမ်းဘယ်လမ်းကြိုက်မပြေရဘူးကွာအခုတော့ဗျာအရွယ်လေးရရှိသေးတော့ဆက်ရအောင်မှာပဲဗျတပည့်တော်ရွယ်ချက်ကဖြတ်ဖို့ရကဘယ်ရွယ်ကြတော့ဘယ်ရွယ်ကြတော့ဆိုသတ္တရာဒိဋ္ဌိကြီးဟိုဘက်ထိသူနေအောင်မလို့တင်းနေဒါမင်းသတ္တရာဒိဋ္ဌိကိုဖြုတ်မင်းပြီးဖြုတ်ပေးနေတာဒါစဉ်းစားပြီအဂဏိလို့ရင်ဂဏိသူတော်ကောင်းလို့ရင်ဂဏိအကောင်းဆုံးပဲဒါသူနကတံသူမင်္ဂလံသုဘဘာဒံသုဟုတ်တိတံသူခနောသူမုတ်တော်ဇာသုရိတံဗြဟ္မစရိတုဗြဟ္မစာရီတုဆိုပုပ္ပန္နသုံးမှာမလားဘူးလားဂဏိသူတော်ကောင်းအလုပ်လုပ်ရင်ဂဏိအကောင်းဆုံးနတ်ဗံမရွှေ့နဲ့နတ်ဗံဒီခန္ဓာရှိချင်မှရှိနတ်ဗံရွှေ့လိုက်ရင်ခွန်မာတခြားလားတတ္တရဒိဋ္ဌိမရွှေ့နဲ့နာယီမရွှေ့နဲ့အချိန်မရွှေ့နဲ့ကာလဖြစ်သွားတယ်ပေရဖြစ်သွားမယ်ကာလမဟုတ်ဘူးနာယီရွှေ့လိုက်လို့အချိန်ရွှေ့ရင်ပေရဖြစ်ပြီးအယုတောင်းလို့ပုံသွားတယ်ကိုသိတဲ့အချိန်မှာဉာဏ်ထက်တုံးကံကောင်းလုံးကြိုးစားနော်ကံကလည်းမွဲဉာဏ်ကလည်းမွဲကမှဆိုရင်တော်တော်ထုရမယ်ကိလေသာကအလွန်ဒုကထူးသွားတော့ဆေးရတာပိုးပင်မနာပေါ့ဟုတ်လားကံကောင်းဉာဏ်ကောင်းလုံးထွန်းကြည်ဒါကြောင့်ပြောရမင်းလို့မလို့လို့ကောင်းအောင်သပင်လည်းမရှိဘူးတော်တော်ဉာဏ်လည်းတုံးပြီဆိုရင်မင်းဒုက္ခရောက်မယ်ဟုတ်တယ်ဒါတကယ်စေနာနဲ့ပြောတာနော်
ဟိုတိပြရမယ်ကြည့်နေလေဟိုတထေသာမဟာရဏတထဒနတထေသာကြည့်ပါလားဘုရားကိုယ်တော်မြတ်ကြီးနဲ့ညီတော်အာနန္ဒာဒေဇာကြီးကြွတော့ဒီမဟာဒနတထေသာမြင်တော့ပြုံးတော့အရှင်ဘုရားပါတော့ဟောကြီးกว่าတဲ့တထေသာမဟာဒနတထေသာပထမအရွယ်တာငါတာနာဝင်ယဟန္တာဤကံဖြစ်တယ်ဟောကံကောင်းညာကောင်းတော့ဒုတိယအရွယ်မှာသူကျိုးစားရင်အနာဂံတီပါသေးတယ်ကွာတတိယအရွယ်တတိတွေမချိုးရင်သေးလို့ကျိုးစားရင်လည်းသောတာပန်တီသေးတယ်ကွာခုတော့အရွယ်သုံးပါလွန်သွားပြီကွာတဲ့ငါပဲလို့ဟောပြီမဲ့သူဘာမှမဖြစ်နိုင်ဘူးအဲ့ဒါတတ္တရဒိဋ္ဌိရွှေ့သွားတာဟိုငါးပါးအယောကာမဂုဏ်တတ်နေတဲ့တဏှာကြိုက်တရားသူသွားလို့ဒါဉာဏ်ကြိုက်တရားသူလက်မခံတဲ့အတွက်သာဝကမှာပါရမီမလိုဘူးနော်အခုနိဗ္ဗာန်ရရင်အခုယူမဲ့ပုဂ္ဂိုလ်မှာပါရမီလိုသလားလိုတာကသစ္စာတရားနာမှုသစ္စာအတိုင်းနှလုံးသွင်းမှန်ရင်ဒီနှစ်ကြောင်းနဲ့သောတာပန်သရဂံအနာဂံယန္တာဖြစ်တယ်လို့ပေတိကောပရိသနဲ့ဥပရိပန္နာသပါဠိတော်မှာကိုတော်တိုင်မဟောဘူးလားဟောဒါဖြင့်ဦးဇင်းတို့တရားဓမ္မတွေအချိန်မရွှေ့နဲ့ဒီတခါတဏှာကြီးထိုင်းနေတို့ဒီတဏှာကြီးတော့မတတ်နဲ့နောက်နာကြီးကြကြိုးစားလိုက်မလုံးနဲ့နောက်နာကြီးကိုရှိချင်မှရှိတစိတ်နဲ့ရှင်သာခွန်မဟာရနောက်စိတ်လာမယ်ဆိုတာဘယ်သူကတာဝန်ယူလို့ဘယ်သူကမှတာဝန်မယူအနတ္တကြီးကိုဘယ်နဲ့အတ္တဝင်လာပြန်လားဟောအချိန်ရွှေ့လိုက်ရင်အတ္တဝင်လိုက်တတ္တရဝင်လိုက်ဘုမင်းတို့ကဆက်မအတ္တကရာဒိဋ္ဌိပြမဥစေတာဒိဋ္ဌိကိုဝင်နေကြတော့အချိန်ရွှေ့တာဗာဒိဋ္ဌိဒါကြတော့သိရဟိုဒိဋ္ဌိတန်လန်းကြီးနဲ့အားထုတ်နေပြန်ပြီဟဲ့ဟိုသိတဲ့အချိန်လုပ်ပါဟိုမသိတဲ့အချိန်ကဘာလို့လောမှမသိပဲနဲ့သူ့လုပ်ပါဆိုလို့ပဲပြောလို့ဖြစ်မလဲသိတဲ့အချိန်ကျရင်တော့ဒါသိတဲ့အချိန်မှာကျိုးစားရင်ရနိုင်တယ်ဘယ်အရိယာမမစိတ်သေးပဲဟုတ်တယ်မို့လားသိတဲ့အချိန်မှာကျိုးစားပါသိတဲ့အချိန်လည်းခင်ဗျားတို့ဟုတ်လားဆိုင်လိုက်ရင်ဒါတိတ်နာမနော်မဟာတဏတတိသားတဲ့သိုးသွားမေရတိုက်တဲ့ပုဂ္ဂိုလ်တွေမလို့ဒီသာနာနဲ့ဒီလိုဆရာတို့ဖြစ်တဲ့မိုးကုတ်ဆရာတော်ဘုရားကြီးရဲ့အဆုံးအမတွေနဲ့တွေ့ပြီးတော့ကိုယ်မလားထောင်နိုင်တဲ့ဉာဏ်သားရှိလို့ဟုတ်တယ်ဆိုတာဉာဏ်ကောင်းကြိတ်လိုက်တာထောင်နိုင်တဲ့ဉာဏ်သားရှိလို့ကြည့်ရမယ့်ကိစ္စကြတော့ချိန်ရွှေနာရီရွှေရဲရွှေလရွှေနောက်ဆုံးကံမွဲညာမွဲနဲ့ကြတော့တော်နဲ့မမြင်နိုင်ဘူးသူများဖြစ်ပြမြင်လို့မုန်းတဲ့တို့မြင်ကိုမမြင်ဘူးဘာဖြစ်တယ်မသိကိလေသာသူထူးနေတာရှင်းကိုရှင်းရဲ့လားအများတော့ကိုအလွန်လှမ်းနဲ့ထိုးတာရဲရွှေတာသူများလှမ်းနဲ့ထိုးတာလားကိုလှမ်းနဲ့ထိုးတာဆိုဒါကြောင့်ဉာဏ်ကြိုက်တရားကမသိသေးတဲ့အချိန်ကတော့ဘာလို့အောင်မှမသိပဲနဲ့မလောက်တာဘူးအပြစ်မဆိုးလို့ပါဘူးသိတဲ့အချိန်မှာအချိန်မရွှေ့ပါနဲ့အချိန်တိုင်းဥပဒနာဉာဏ်နဲ့နေဖို့အရေးကြီးတယ်ဒီလိုပုတ်နိုင်မှတော့ကြီးပလားများကိုကိုကတော့ပြောလို့ပုတ်နိုင်မှအယောင်ထွက်တယ်လို့ပဲတဲ့ကိလေသာကိုမဲ့နဲ့ကန်ထုတ်နိုင်မှသူပြီးမှဒီပြင်တရားနဲ့မပြေးဘူးဗျာသမထကလည်းဝိုင်းတာပဲရှိတယ်သူ့ထပ်ဝိုင်းတာပဲရှိတယ်ဒါကြောင့်ဦးဇင်းတို့တရားဓမ္မတွေဒီအဝိဇ္ဇာဟာအမတန်ကြောက်စရာကောင်းပါလေဒါကြောင့်ဒီအဝိဇ္ဇာဥရပါတိဖြစ်ပြီးဉာဏ်ကြိုက်ဖြစ်အောင်ဆိုတော့အဝိဇ္ဇာက5မျိုးရှိတယ်လို့မှတ်ပါအဝိဇ္ဇာဘယ်နှမျိုးရှိနံပါတ်1အဝိဇ္ဇာကကံနဲ့အကျိုးပေးကိုမယုံကြည်အောင်ဖုံးထားကောင်းတာပြည့်ရင်ကောင်းကျိုးရတယ်မကောင်းတာပြည့်ရင်မကောင်းကျိုးရတယ်ဆိုတဲ့ကံနဲ့အကျိုးပေးကိုယုံကြည်ခွင့်မရအောင်ဖုံးထားတာကတခြားလားနံပါတ်1အဝိဇ္ဇာလားကိုယ်မှာရှိနေတာယုံနာခန္ဓာအာယရဏဓာတ်ဒီဓမ္မအစုဝေဓမ္မအစုပုံရှိတာဒါကိုသိခွင့်မရအောင်နာမရူပပရိစ္ဆေဒညာမောမှာဖုံးထားတာကတခြားလားနံပါတ်2အဝိဇ္ဇာလားကိုင်းကိုတော့တော့ပြောတယ်ပရိစ္ဆသမုပ္ပါဆိုတဲ့ပစ္စယပရိက္ခညာအကြောင်းဓမ္မအကျိုးဓမ္မအကြောင်းအကျိုးဆက်ပုံတွေကိုသိခွင့်မရအောင်ဖုံးထားတာကတခြားလားနံပါတ်3အဝိဇ္ဇာလားခန္ဓာကိုယ်ကတော့ခင်ဗျားတို့ဉာဏ်နဲ့မကြည့်လဲသဗ္ဗေသင်္ခါရအနိစ္စသဗ္ဗေသင်္ခါရဒုက္ခသဗ္ဗေဓမ္မဒါအနိစ္စဒုက္ခအနတ္တလက္ခဏာကြီး3ပါးဖြစ်ပြီးပြည့်တဲ့တရားကိုမြင်ခွင့်မရအောင်ဖုံးထားတာကနံပါတ်4အဝိဇ္ဇာကိုင်းဖြစ်ပြဆုံးမြင်နာကတော့တခြားလားဖြစ်ပြဆုံးကတခြားလားနိဗ္ဗာန်လားမြင်နာတခြားလားမဲ့ညာလားမဲ့ညာကိုပေါ်ခွင့်မရအောင်ဖုံးထားတာကနံပါတ်5အဝိဇ္ဇာကိုင်းဝိဇ္ဇာဥဒ္ဓပါတိဖြစ်ဖို့ရဒီအဖုံး5ချက်လှရမှာကိုင်းဒီဖုံး5ချက်လှရမယ်ကံနဲ့အကျိုးပြီး
ယုံကြည်အောင်ပြောပါဆိုတော့ကောင်းတာပြုရင်ကောင်းကျိုးရတယ်မကောင်းတာပြုရင်ကံနဲ့အကျိုးပေးယုံကြည်မနေ့ကပြောတဲ့အကြောင်းပဲတဲ့အာဟိတုကဒိဋ္ဌိအကျိုးပဲတဲ့နတ္ထိကဒိဋ္ဌိအကြောင်းကျိုးနှမျိုးစလုံးပဲတဲ့အကရိယဒိဋ္ဌိနိယတမိစ္ဆာဒိဋ္ဌိ၃မျိုးဆင်းသွားတယ်ကံနဲ့အကျိုးပေးယုံကြည်တဲ့ပုဂ္ဂိုလ်များမှာလေနိယတမိစ္ဆာဒိဋ္ဌိ၃မျိုးမဆင်းဘူးလားဆင်းကဲပြီးတော့ကြတော့ခမည်းတော်ယူထားတဲ့အယူလေးရလေအတိတ်ကကောင်းလို့ခုကောင်းမှအကောင်းကြီးပဲကံနဲ့အကျိုးပေးရတော့အကောင်းကြီးပဲဒါသူ့အချင်းနဲ့သူကိုအပြစ်မတင်နဲ့ဟုတ်လားဒီအဝိဇ္ဇာကသူကတစ်ချက်တော့လှပ်ပြီးတယ်ဒီဘက်ကအချက်တွေကြတော့လှပ်မပြီးတော့အတိတ်ကကောင်းလို့ကိုကောင်းမှနောင်ကောင်းမှဒါဖြင့်သူကလေရတာကြိုက်တာပေါ့အဝမ်းကြီးဟောလေအမလီသူစားနိုင်လို့ဝန်တာတယ်ဟာဟောချက်ပြုတ်ကြည့်ရတယ်လို့ဝန်တာတယ်စားရတယ်လို့ကလည်းအမလီဒီလိုချက်ပြုတ်လေးနေတာဆိုရင်ကိုကျိုးပြီးလေးနဲ့ကိုတော်ပါပြီတဲ့ဟုတ်မယ်ဒီခုသလိုနှစ်ယောက်သလုံးကြည်နာနေတာမကြည်နာဘူးလားကြည်နာအဆိုးပါရလားအမောင်ထဲမှာကိုတော့ပြောလို့ပဲအကောင်းကြီးပဲမဲကိုကျိုးပြီးလေးနဲ့ကိုအမလေးခြေသွားနောက်လိုက်ညီပါပြီတဲ့ဘေးရမြချီးမွန်းလို့ရှိရင်လေချီးမွန်းခံရတဲ့ပုဂ္ဂိုလ်ကကိုအမေဟုတ်လာပြီဆိုတလူလူဖြစ်လာတာပဲမဖြစ်ဘူးလားဖြစ်လာဒီတော့ဖြစ်တဲ့လူတွေပါတယ်ဘယ်လိုလဲလို့ဖွင့်ပြောလို့မကောင်းလို့ဒီဘုန်းကြီးကအလွန်ပါတဲ့ဘုန်းကြီးသိတယ်ဟမ်ကိုကျိုးပြီးလေးနဲ့ကိုဆိုတော့ဝင်ငွေလေးရလဲဖြောက်နေထိုင်လေးရလဲဆင်ပြေပြုမဲ့စုမဲ့ပုဂ္ဂိုလ်ကလည်းအလိုလိုက်သိအလိုကြည့်အကြပြီးတော့အလိုက်သိအလိုကြည့်ပြီးတော့ပြုနေတော့မလီကံကျိုးပေးများတေးထူးကြမယ်ခါလဲလာတာကိုအကျိုးပေးလေးကိုသားရနေတော့လားဟောအတိတ်ကလည်းကိုကကောင်းအောင်လုပ်ခဲ့တော့ကိုလည်းကိုအကျိုးပေးလေးနဲ့ကိုနောင်လဲသူနဲ့ဘယ်တော့မဆိုရွှေလဲတွဲပြီးတော့နိဗ္ဗာန်ဝင်တော့လဲသူနဲ့ပဲဝင်တော့မယ်သူနဲ့ပဲဝင်တော့မယ်ဆိုရွှေလဲတွဲလို့ကတော့နိဗ္ဗာန်တော့ဝင်လို့မရဘူးနိဗ္ဗာန်ကနှစ်ယောက်လက်ခံတာမဟုတ်တစ်ယောက်ပဲအဲ့ဒီကြတော့ခွဲရမှာကိုနိဗ္ဗာန်ကြတော့အတူနေရမှာပါဆရာတော်ဟောတယ်ဘုရားဟောတဲ့အတိုင်းမိန့်ရှိထားတာလေးပြောအောင်တကယ်တမ်းတယောက်နဲ့တယောက်ခြေယူခင်ယူကျင်နာယူမှန်းလို့ရှိရင်ပေါ့လေခင်ဗျားတို့စိုးရိမ်မှုတွေကြောင်းကြမှုတွေဟာမတော်တဆရေများကြီးလာမယ်မိများအကြီးကျယ်လောင်းမယ်သဘုံတွေများဝင်လာရင်ခက်ချီရဲ့လို့တိက္ကဏိပအင်္ဂုတ္တပါဠိတော်မှာလာတယ်အဲ့ဒီမှာတကယ်တယောက်နဲ့တယောက်ခြေယူခင်ယူကျင်နာယူမှန်းခဲ့လို့ရှိရင်အမိမျက်ရည်သိအောင်လေသားသမီးကမဲ့ခင်လို့လို့လာဘူးအမိမျက်ရည်သိအောင်သားသမီးရလည်းပါတယ်မဲ့ခင်လို့တဲ့ဒါမှမျက်ရည်မကြမျက်ရည်သိမ့်သွားတာဟုတ်လားသားသမီးကလည်းအမိမျက်ရည်သိမ့်မှုရအတွက်မဲ့ခင်လို့အမေကလည်းငါအတွက်နင်တို့မပူရဘူးဆိုပြီးမဲ့ခင်လို့ရမယ်မဲ့ခင်လို့တော့ကဲဟိုနိဗ္ဗာန်ကြတော့ခွဲเสียရှိသေးလားစဉ်းစားဓာတိကဏိပအင်္ဂုတ္တပါဠိတော်မှာလာတာခမရတော့မစိုးရင်ရမှာတော့မလီကြီးများကြီးလာရင်ခဲရဲ့မီးတွေများကြီးကျယ်လောင်းလာရင်ခဲရဲ့သဘုံတကန်တွေများဝင်လာရင်ခဲရဲ့စိုးရိမ်မှုကြောင်းကြမှုတွေမရှိကြဘူးလားအဲ့ဒါတွေမစိုးရိမ်ပါနဲ့ကွာမကြောင်းကြပါနဲ့တဲ့တကယ်တယောက်နဲ့တယောက်ခြေရုပ်ခင်ရုပ်ကျင်နာရုပ်မှန်ရင်ဒါတွေကရည်ကြီးရင်မကြည့်တဲ့နေရာသွားနေရပါတယ်မိလောင်ရင်မလောင်တဲ့နေရာသွားနေရတယ်သဘုံရှိတဲ့နေရာမရှိတဲ့နေရာသွားနေရတယ်ဟိုတီးပြီးတွေ့တဲ့အခါကျတော့ဘယ်လိုရှောင်လို့ရဒါဖြင့်အမေတည်တဲ့အခါလဲသားသမီးကမျက်ရည်မကြအောင်အမေကငါ့အတွက်မျက်ရည်မကြခြင်းနဲ့မဲ့ခင်လို့သားသမီးကလည်းကျွန်တော်အတွက်နဲ့မျက်ရည်မကြကြအောင်မဲ့ခင်လို့ဒါဘုရားကိုဟောတာနော်ဟိုအကျဉ်းလင်းများလဲဒီလိုပဲမောင်တဲ့နှမလဲဒီလိုပဲအဲ့ဒီလူတာမဲ့ခင်လို့မယ်ဆိုရင်ဖြင့်ဦးဇင်းတို့တရားဓမ္မတွေမျက်ရည်မသိဘူးလားသိဘူးလားဒီဘက်ကျတော့မတိုက်တွန်းဘူးခင်ဗျားတို့ကမျက်ရည်ကြမယ်ပဲကြီးတွန်းချနေတာမျက်ရည်သိမ့်တာနဲ့မျက်ရည်ကြရတာဘယ်နေရာပြောတော့မင်းကတော့အာနာတယ်ဖြည်းတယ်ကိုလည်းမဖြည်းရဘူးမဟုတ်ဆိုထောင်ချောက်ထက်မိမှာဘူး
ဒီဘုန်းကြီးပြမေးတာဖြစ်ရင်တော်ရထောင်ချောင်းနဲ့ပြန်ပြီလို့တော်လူကမဖြစ်ခွန်မာတို့မတိတော့တော်တော်လေးဖြစ်တယ်သိလာတဲ့အချိန်ကျတော့မောလို့ကြည်ပြုံးနေတာပဲဟမ်အများတို့မက်ကင်အလုံးမှမျက်ရည်သိမ့်မှာမင်းတို့မလို့ရှိမက်ကင်အလုံးမလုံးလို့ရှိရင်အမေသေးလို့ငိုရတာနဲ့အဖေသေးလို့ငိုရတာနဲ့ခင်မွန်းသေးလို့ငိုရတာနဲ့ခင်မွန်းမသေးလို့ငိုရတာနဲ့ဟုတ်လားခင်ရမေရပုဂ္ဂိုလ်တွေပြည့်စည်လို့ကြားရတဲ့မျက်ရည်နဲ့ခင်ဗျားတို့ကြားတဲ့မျက်ရည်ကသမုဒ္ဒရာလေးစိမကဘူးအဲ့ဒါဘာလို့မလို့လို့ဆိုတယောက်နဲ့တယောက်ချီယူခင်ယူကျင်နာယူမှန်လို့ရှိရင်မက်ကင်အလုံးလုံးပါလို့အမေကလည်းသားတိုက်တွန်းသားကလည်းအမေတိုက်တွန်းခင်ဟုတ်လားဒါမက်ကင်အလုံးပဲမောင်နဲ့နှမလည်းထုံနေတူပဲအကျဉ်းလင်းများလည်းထုံနေတူမက်ကင်လုံးတာလုံးပါမက်ကင်လုံးလို့ရင်အကိုင်ဒိဗ္ဗံကြတော့မျက်ရည်ကျစရာရှိသေးလားအလွန်ကြီးကျယ်တဲ့သဗ္ဗညုတဉာဏ်တော်ကြီးနဲ့ဆုံးမခဲ့တာဒါတိကဏိပိုင်ဂုတ်တို့ပါဠိတော်မှာလာတာမောင်ကျော်ကျော်ကြီးကဲမင်းခင်မိုးမမျက်ရည်သိနေမင်းကဘာလို့อ่ะမက်ကင်အလုံးလုံးတကယ်ချီရုပ်ခေရုပ်ကျင်နာရုပ်မှန်ရင်ဟုတ်လားကိုမျက်ရည်ကိုသိနေလဲဒီအလုံးလုံးရမှာဟုတ်တယ်မဟုတ်လားဒီအလုကမှာသောကပရိဒီဝါနံသမတိတ်ကမာယဒုက္ခဒေါမနတနာအထင်ကမာယလို့တတိပဋ္ဌာန်ပါဠိတော်မှာဘုရားကတာဝန်ခံတဲ့ကိုမဟောဘူးလားရှင်းကိုရှင်းရလားခင်ဗျားတို့လှုပ်စေခြင်းလို့တိုက်တွန်းတာလားခင်ဗျားတို့မျက်ရည်ကကြာအောင်မှာလားကြာမှာမကြမဲ့ပုဂ္ဂိုလ်ဒီထက်မရှိသေးဘူးသောတာပန်လေးကြာသေးတာပဲဝိသကာအကြောင်းမှကြီးမြည်လေးပြည့်စည်တော့ငိုလိုက်တာဘာပြောကောင်းမလဲဘုရားကဟာဝိသကာနဲ့ကြောင်းလာတော့ तू ကဘယုကိုဟောလာကိုတော့ပြင်ပြီးဆင်ပြီးမလာတော့ဘာဖြစ်လာတော့မေးတော့ညာလက်တူလက်တောင်းခိုင်းထားတဲ့လူဝတ်တမ်းမွဲဆို तू ကအလွန်လိုက်တည်တယ်မြည်မလေးပြည့်စည်သွားလို့ဆိုတော့ဘုရားကအဲ့ဒီကြတော့မှသင်္ကာရတရားအိဋ္ဌာပဲဆိုသောတာပန်ဒေါသမပယ်သည်ငိုမှပဲမဆမ်းပါဘူးဟုတ်တယ်မဟုတ်လားတို့တော့ तू ကခွန်တော်ဘွားတယ်မကြဘူးတို့ကသမုဒ္ဒရာကြီးကြမှာရှင်းရောရှင်းရလားအနာဂံကြမှာမျက်ရည်သိမ့်မှာအနာဂံမဖြစ်သေးဘူးမျက်ရည်ကကြာအောင်မှာဗျာဒေါသလေဒေါသကြောင့်တောကဖြစ်ပြီးမျက်ရည်ကြာရတာကိုနော်ကိုင်းတာဖြင့်ဦးဇင်းတို့တရားဓမ္မတွေအတိတ်ကကောင်းလို့မကောင်းမှအဲ့ဒီလမ်းစဉ်တာလိုက်ရင်အတိတ်ကကောင်းတာဘာသစ္စာအခုကောင်းတာကနောင်ကောင်းအောင်လုပ်တာနောင်ကောင်းမှာကငါလှုပ်ချင်သေးလားအတန်တိုးသွားတယ်လှုပ်ချင်သေးသလားဒီပြောရတဲ့ပုဂ္ဂိုလ်တော့နည်းနည်းမှမငယ်ဘူးနည်းနည်းလေးပြတရားဝဲတဲ့ဂျင်းနာအောင်မလှုပ်ချင်ပါဘူးခင်ဗျာဒီလိုမလားလှုပ်ချင်ပါဘူးလှုပ်ချင်ပါဘူးဆိုတော့ဝင်းရတော့လှုပ်ချင်နေတာရွှေလည်းတွဲချင်သေးတာဟုတ်စဉ်းစားငါတို့ပြိဿသမုပ္ပါမသိရင်ကိုယ့်ဖြစ်ကိုမသိဘူးနော်ကိုယ့်ဖြစ်စီကိုကြိုက်ဟိုအတိတ်ကကောင်းလို့ကိုကောင်းတယ်ကိုကောင်းမှနောင်ကောင်းမယ်ဆိုသမုဒိယဘုရားကပေးရသမုဒိယသစ္စာဘုရားကပေးရမယ်ဒုက္ခသစ္စာပိုင်ပိုင်နေနေသိပြီးချိခံထားကြရမယ်ပေးရမယ်ဥစ္စာလည်းကြိုးစားတယ်ပိုင်ပိုင်နေနေသိသိချိခံခဲ့ရမှလည်းအတိဖက်ထားတယ်ဆိုတော့သွားရောဘောဘယ်ဘုရားပွင့်သူကပြေးကောင်းတော့မယ်မပြေးဘူးလားပြေးမှာလားဘယ်လမ်းမရှာဘူးရှင်းရောရှင်းလားကိုက်ကံနဲ့အကျိုးပေးနေတဲ့မှာကိုယ်တဲ့သားတဲ့ပုဂ္ဂိုလ်လည်းမရှိဘူးလားကိုယ်နဲ့တန်းတူပုဂ္ဂိုလ်ရောရှိတယ်နော်ကိုယ်တဲ့နှိမ့်ကြတဲ့ပုဂ္ဂိုလ်ကိုယ်ရံပြုတဲ့ပုဂ္ဂိုလ်ဒါဖြင့်ကိုယ်တဲ့သားတဲ့ပုဂ္ဂိုလ်ကိုကိုက်ခင်မောင်းသိမုဒိတာဝင်းမြောက်လိုက်ဟောသူကတို့တဲ့အကျိုးပေးတာသူကံအကျိုးပေးကိုကသားပေးတကူဟောကိုယ်တဲ့အကျိုးပေးတာဘာလို့ရမလဲမုဒိတာကိုယ်နဲ့တန်းတူကိုမေတ္တာမပြတ်ပါနဲ့ပြန်ရမလားဆံရမလားမလုံးနဲ့မေတ္တာမပြတ်နဲ့ကိုယ်တဲ့နှိမ့်ကြတဲ့ပုဂ္ဂိုလ်ကရုဏာထားပါကိုယ်ရံပြုတဲ့ပုဂ္ဂိုလ်ကိုဥပိ္ပခာထားပါဒါဗျမစိုးတရားလေဒါကံနဲ့အကျိုးပေးယုံကြည်မှဒီဗျမစိုးကတ်မှာကံနဲ့အကျိုးပေးမယုံကြည်ရင်ဗျမစိုးမကောက်ဘူးအိတ်တာတွေမစ္စရိယာတွေယံနေပွားသွားမယ်ဟုတ်လားဒါတဲ့ပုဂ္ဂိုလ်တွင်မုဒိတာဝင်းမြောက်ပါကိုယ်နဲ့တန်းတူပုဂ္ဂိုလ်ကိုမေတ္တာမပြတ်ပါနဲ့ကိုယ်တဲ့နှိမ့်ကြတဲ့ပုဂ္ဂိုလ်ကိုကရုဏာထားပါကိုယ်ရံပြုတဲ့ပုဂ္ဂိုလ်ကိုဥပိ္ပခာထားပါခုကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးတက်တော်ထင်ရှားရှိတုန်းကခုနှစ်ပေါင်း30လောက်ရှိသွားပြီနော်အဲဒီတုန်းကပြောတယ်ဗျမစိုးတရားတွေ6လို့မြေစီမြေလွားတွေကအောက်ကို6တောင်လောက်ဆင်းသွားပြီအပေါ်ဖြူးတာပဲရှိတော့တယ်တကယ်ကိုအပင်ကိုအားပြနိုင်တဲ့မြေစီမြေလွားတွေဟာအောက်ကို6တောင်လောက်ဆင်းသွားပြီဟော
ဟိုနှစ်ပေါင်း30ဆိုတော့ဘယ်လောက်ဆင်းမယ်မပြောတာစဉ်းစားခင်ဗျားတို့ဟိုရှိတုန်းကခွန်မာတို့ငယ်ငယ်ဘုန်းကြီးများငယ်ငယ်ကဘယ်ဆေးမှမပေးရဘူးကွာမပေးဘဲနေလည်းကောင်းလိုက်တာအစီအစီဩဇာတတ်ဒီထိုက်တဲ့လောက်မရှိဘူးလားရှိလားခုပက်လိုက်ရတဲ့ဆေးရလည်းမနာရမယ်အစီအစီဩဇာတကလည်းတော်တော်ကိုညံ့ညံ့လိုက်လာတာစဉ်းစားဒါခင်ဗျားတို့ဗြဟ္မစုတရားကိန်းလို့ရှိရင်လောကကြီးตายရတယ်တယောက်နဲ့တယောက်ကတော့မေတ္တာသဘောတွေကိန်းလာတာပေါ့ဗြဟ္မစု6သွားပြီဆိုရင်ဟိုကိုယ်တော့သိရမယ်အသီးပွင့်တောင်မှဆွန့်အားသွားလို့ရှိရင်ဘယ်ပြောစရာမရှိဘူးသက်မဲ့ကတောင်ဖြစ်ရုပ်ပြသဘောနဲ့တခါလည်းပြနေသက်ရှိသောပုဂ္ဂိုလ်တွေကဘလို့ယန္နိမန္တိအန္တရာယ်တွေများမယ်ဆိုတာတွေးကြည့်ဗြဟ္မစုနော်ဒါကံနဲ့အကျိုးပြီးယုံကြည်မှဗြဟ္မစုကပ်ကံနဲ့အကျိုးပြီးမယုံကြည်ရင်ဗြဟ္မစုမကပ်ဘူးစဉ်းစားပါဒါဖြစ်ရင်ကံနဲ့အကျိုးပြီးယုံကြည်တဲ့ပုဂ္ဂိုလ်ဟာဒုက္ခတိကိုသူကြောက်တယ်ဒုက္ခတိကိုသူကြိုက်တယ်ဒုက္ခတိကြတော့ကြောက်တယ်ဒုက္ခတိရောက်ရမယ်ဆိုရင်ဒါဖြင့်ဒီအလင်းတစ်ချက်ရရင်သူကတစ်ခုကြိုက်ဖြစ်တယ်တစ်ခုကြိုက်ဖြစ်နေလဲဒုက္ခသစ္စာကြိုက်တဲ့ထဲပါနေတာပဲအမှန်ကမကြိုက်ရမှာကအကုန်လုံးမကြိုက်ရမှာသူကတစ်ခုရွေးကြိုက်တယ်ဆိုတဲ့ကောလင်းတရားအောင်ရှိပြီးပြန်မှောင်ခုကံကံနဲ့အကျိုးပြီးယုံကြည်တဲ့လူဦးရေနဲ့မယုံကြည်တဲ့လူဦးရေကမ္ဘာလူဦးရေတွက်ကြည့်ကျုပ်တို့ဗုဒ္ဓဘာသာကတာမြညာလေးရင်တော့အတော်နေတယ်ဟိုကံနဲ့အကျိုးပြီးမယုံကြည်ပဲနဲ့ပုဂ္ဂိုလ်ယုံကြည်တဲ့အာထာဝရယုံကြည်တဲ့ပုဂ္ဂိုလ်မာမက်သခင်ယုံကြည်တဲ့ပုဂ္ဂိုလ်ဗြဟ္မဏဝါဒယုံကြည်တဲ့ပုဂ္ဂိုလ်ယုံကြည်တဲ့ပုဂ္ဂိုလ်တွေကသိများတယ်စဉ်းစားဒီကံနဲ့အကျိုးပြီးယုံကြည်တာတောင်မှအလင်းကတစ်ချက်ရတယ်ဒီဘက်ကအမှောင်က၄ချက်နော်အမှောင်၄ချက်ကအဝိဇ္ဇာပစ္စယသင်္ခါရပစ္စယနောက်ဆုံးအဝိဇ္ဇာပစ္စယဇာတိဇယမရဏကံကျိုးပြီးယုံကြည်ယုံနဲ့ဇယမရဏလွတ်တဲ့နေရာရောက်ပါမရောက်ဘူးခင်ဗျားတို့အထက်တန်းမသားချတဲ့ပွဲတွေ့မှာလူပြည်တရားတာက4000ရောနတ်ပြည်ကြတော့3ခါဟုတ်လောက်ရှိတာကိုဘယ်မသားကြိုက်မသားပါလို့နို့မို့လူပြည်နဲ့နတ်ပြည်ဘယ်ရင်ကြိုက်တုံးဆိုရင်ပြောလိုက်မဖြစ်ချင်းဗျာတခါကြီးတွေမိကျင်တယ်လူပြည်မှာတော့ဒကမတယောက်ပေါ့ဗျာရှိမှာပေါ့နတ်ပြည်ကြတော့ဘယ်လောက်လဲမင်းများပြောရိုးရိုးပြောပါကွာရိုးရိုးပြောကြပါကွာရိုးရိုးပြောကြဒါဖြင့်ယောက်ျားတွေကနတ်ပြည်ရောက်တာနေတယ်နော်လူယောက်ျားတယောက်မှနတ်သမီးငါဆိုနတ်သမီးတွေကဒကမတွေတိတ်ရောက်တာဟဲ့ဒကာတွေကဘယ်ရောက်ကုန်ကြီးလေတရားဝင်တော့ဒကာက10ကနန်းဒကာဒကမကြီးတွေကယာကနန်းဘယ်ရောက်ဒီတိုင်းကြီးပဲရန်ကုန်ရောက်တော့လေဒကာတွေက10ကနန်းဒကမတွေကယာကနန်းဟိုကခုကနန်းနဲ့ယာကနန်းဒီမှာဝင်တာ10ကနန်းနဲ့ယာကနန်းဒါဖြင့်10ကနန်းကနေပြီးတော့ခုကနန်းရောက်မှတင်တယ်တပြေးပြေးနဲ့ကိုမမဲလူပြင်းနဲ့နတ်ပြင်းဘယ်ရင်ကြံဟောအပြည့်အခက်နေနော်နတ်ပြကြတော့ပရိသတ်ပင်စွန့်စားတာသူတို့ယုတ်ကလတ်တယ်လေဟုတ်လားသွေးတွေပြည်တွေတလိပ်တွေကျင်ကြီးကျင်ငယ်တွေမရှိဘူးအလွန်ကြည့်ရှင်ကြားလားအလွန်ကြည်လင်တဲ့ယုတ်တရားတွေသူတို့နတ်မျက်စိကလူပြည်ကြည့်လိုက်ဘာဖြစ်နေတယ်ဆိုတာအကုန်မြင်ရတာဟုတ်တယ်မဟုတ်လားသူကကံကျိုးပြီးနဲ့ကြည့်ရင်တော့နတ်ပြည်ကောင်းတာပေါ့သို့တော့သစ္စာနဲ့လျော်တဲ့ဉာဏ်နဲ့ကြည့်ရင်ခန္ဓာ၅ပါးရကဘာသစ္စာဩဒါကြောင့်ဓမ္မစက်ကြတော့တန်ခိတ်တိနပြေစုပါဒနက္ခဏာပြီးဒုက္ခသစ္စာမျက်စိလည်းမဆိုးလို့ဘုရားကဟိုနတ်ဆိုတော့ခင်ဗျားတော့တမျိုးထင်တာအမှန်တော့ခန္ဓာ၅ပါးပဲဗြဟ္မာဆိုတာလေခန္ဓာ၅ပါးပါပဲခန္ဓာရရင်ဘယ်ခန္ဓာရဒုက္ခသစ္စာဒုက္ခကဆင်းရဲတာသစ္စာကအမှန်သို့တော့ကံမျက်လုံးကလူပြည်တဲ့နတ်ပြည်ကောင်းတယ်နတ်ပြည်တဲ့ဗြဟ္မာပြည်ကောင်းတယ်သူအကောင်းရှာတာကိုသူတိကိုသူကကြိုက်တယ်ဆိုတော့ဒါကတစ်ခုကြိုက်ဖြစ်ရမှာသူနှစ်ခုစလုံးမကြိုက်ဘူးလို့မလာနိုင်ဘူးတော့ကံနဲ့အကျိုးပြင်းနေတဲ့မှာဟိုတချို့ပြောတယ်ဦးဇင်းဘုန်းကြီးများယဉ်နီးလွန်းလို့တချို့ပြောတယ်ဟိုလိုတဏ္ဍာနဲ့ကြုံတော့နိဗ္ဗာန်ရောက်ကုသိုလ်လေးဖြစ်အောင်ကြိုးစား
နိဗ္ဗာန်ဘာရှိလို့အိုးချမ်းသာမျိုးစုံရှိတာပေါ့ယုံနာမရှိဘူးဆိုတဲ့ဒီယုံနာတော့မရှိဘူးချမ်းသာတော့ရှိတယ်ယုံနာရှိလို့ဆင်းရဲနေတာယုံနာချုပ်ငိမ့်သွားမှတကယ်အေးချမ်းနဲ့ချမ်းသာတွေ့မှာဆိုတော့လက်ဖက်မစားလို့မသွားချင်ဘူးဥပါဒာမှမပြုတ်ဖဲဘူးဥပါဒာမပြုတ်တဲ့ပုဂ္ဂိုလ်နိဗ္ဗာန်ဘယ်လို့မှမကြိုက်ဒါကိုရည်စရာပြောတယ်လို့ယူနေခင်ဗျားတို့အထင်ကလည်းနိဗ္ဗာန်ကိုတကယ်ဉာဏ်ကြိုက်ကြိုက်ဖို့ရဒီပရိစ္ဆာသမုပ္ပါသိမှဉာဏ်ကြိုက်ကြိုက်မှာနော်ဒီကံနဲ့အကျိုးပေးကနိဗ္ဗာန်ကိုဘယ်လိုမှ तू အထေပဲကြည့်တာအထေမရှိတာ तू မကြိုက်တတ်ဘူးအထေရှိတဲ့လူချမ်းသာ तू ကြိုက်တယ်နတ်ချမ်းသာနိဗ္ဗာန်ချမ်းသာကြတော့အဲ့ဒါဘာလို့ဆိုတော့သစ္စာနဲ့လျော်တဲ့ညာမရဘူးကံမျက်လုံးသာရှိတာဒါဖြင့်ကံနဲ့အကျိုးပေးယုံကြည်ရင်ပြမစိုးတရားကင်းရမယ်ကိုယ်တည်းတရက်တနေ့တမဟုတ်လားတဏှာကြီးကြည့်တဲ့ပုဂ္ဂိုလ်လေးစားဟိုကိုယ်အမိဖားတွေလည်းလေးစားကိုယ်တည်းကြည့်တဲ့ပုဂ္ဂိုလ်လည်းလေးစားမယ်ဟုတ်လားအမိဖားဟုတ်လားဝတ္တရားသာသမီဝတ္တရားခင်မဝတ္တရားခင်မမဝတ္တရားဒါကံကျိုးပြီးနေတဲ့မှာပြည့်ညတ်ထားတာဒီကိုင်းနောက်ဆုံးကိုင်းဦးဇင်းတို့ဟုတ်လားညာနေမှာ129တော်သိက္ခာဖို့ကံကျိုးပြီးကြောင့်ပြည့်ညတ်သီလစေခြင်းဗြဟ္မာပြည်တောင်ယနမွေးတာကိုဒါဖြင့်ဦးဇင်းတို့တရားဓမ္မတွေစရဏဘက်ကပြည့်စုံမှုရာကံနဲ့အကျိုးပေးကိုယုံကြည်ရမယ်သို့တော့သူအကျိုးပေးကိုမตายာနဲ့ဆိုတာဒီဘက်ကအလင်းရအောင်ကြိုးစားဒီဘက်ကအလင်းမရရင်ตายာမှာပဲကိုခင်မောင်သိရှင်းရလားဒီကံနဲ့အကျိုးပေးယုံကြည်တော့အလင်းတော့တစ်ချက်မရဘူးလားခွန်မှာဒီကအမောင်ကဘယ်နှချက်ကြာလေးချက်ကြံလို့ရှိရင်ဒီအမောင်လေးချက်မလင်းသေးနိဗ္ဗာန်ဘယ်လို့မှညာနဲ့မတွေ့ဘူးစဉ်းစားပါအကွက်ကြပြနေတယ်ဘာလို့ဆိုအဝိဇ္ဇာပစ္စယသင်္ခါရပြန်လာအောင်ပါလာလို့ရှိရင်သင်္ခါရပစ္စယဝိညာဏနောက်ဆုံးအဝိဇ္ဇာပစ္စယလာထိုးလိုက်ကြမလို့ဇာတိဇယမရဏပြန်ကောင်းမဆိုင်ဘူးလားဆိုင်ပါလားဒါဖြင့်ကံကျိုးပြီးဟာကံနဲ့အကျိုးပြီးယုံကြည်ရင်ဒုက္ခတိသူကြောက်တယ်ဒုက္ခတိဆိုတာဥစ္စာတို့တရားဓမ္မရိစာလူပြောနေရတာငရဲတိရစ္ဆာန်ပြိတ္တာအတူကဲအပေလေးကိုရောက်မှသူကြောက်တယ်ဒုက္ခတိဆိုတဲ့လူပြည်နတ်ပြည်ရောက်မှသူကြိုက်တယ်တခုကြိုက်နှစ်ခုသုံးမကြိုက်ဘူးလို့သူမလားဘူးကံနဲ့အကျိုးပြီးသမားတချို့ဟာကတော့လူပြည်မရတော့လဲနတ်ပြည်ကြနတ်ကညံထက်တယ်ဆိုတော့နတ်ပြည်ရောက်ရင်တော့ဖြစ်တော့ပါတယ်အာမင်စဉ်းစားခင်ဗျားတို့လူပြည်အာယုန်နဲ့နတ်ပြည်အာယုန်နဲ့အတော်ခွာခြားတယ်နော်လူပြည်အာယုန်ဟုတ်ကလေးကစားတဲ့အိုးဖို့ဂျိုးယုံနဲ့ကစားနေရတာဟိုနတ်ပြည်အာယုန်ကအလွန်နူးညံ့တာဘယ်နဲ့နတ်သားတယောက်ခင်မမ900ဆိုတစ်ဖက်900ဆိုတော့မလီ1000တောင်မဲဗျာဟိုသူ့ပြမနတ်သားကံအကျိုးပေးကြောင့်စိစိမ်ရစ်နေလိုက်တာနတ်သမီး900အပေါ်ပန်းနေချွေးမချဘူးလားအောက်ကနတ်သမီး900ပန်းနေတီးပြီးတော့နဲ့စိစိမ်ရှင်ကြီးသွားပြီးပန်းကုန်မစွတ်ဘူးလားမလီကံအကျိုးပေးရမလီပြောကားရှိသေးတယ်ဟိုမှာတော့ကြတော့ဖြတ်စုဥပ္ပစေတကဥပကာရကံကဥပကာရကကံကဖြတ်ကြိုင်တာဟိုအပေါ်ကနတ်သမီး900ဝုန်းစုပျောက်သွားတာမသာဖို့စရာအထဲတောင်မကြံလိုက်ဘူးနတ်ကြတော့သိအထဲမကြံငယ်ပဲကိုလူကသိလို့ရှိရင်ကမ္မဇယုတ်ကကြံငယ်သေးတယ်သူတို့ကမ္မဇယုတ်ကအလွန်နူးညံ့တော့သိသွားရဆိုအကုန်လုံးပျောက်မန်းနေလည်းမကြတချင်းတကြိုတော့ပြန်လည်းမကြလို့သူ့ကျမနတ်သားကြည့်လိုက်တော့ဟုတ်တယ်ဦးတဲ့900စလုံးရောက်သွားမလီနတ်စည်းစိမ်ချမ်းသာတာဟိုမှာပျော်တော့ရှိသေးတယ်ဘယ်ရောက်သွားလဲခင်ဗျားတို့လည်းခုလူပြည်ကိုယ်ဟာလေးနဲ့ကိုဟာလေးနဲ့ကိုတဲဝါတော့ပွက်လာပြီတဲဝါတော့ပွက်လာပြီမမျက်လုံးဘောက်ကလည်းမြင်လိုခြင်းဆွဲလန်းအားထုတ်ဘုရုမြင်တာလို့ငါမြင်တာပေါ့ဘုရုလိုချင်တာလဲငါလိုချင်တာပေါ့ငါပြိဿသမုပ္ပါကြီးသွားနေတာပဲဒီကမ္မတက္ကဋညာကဒိဋ္ဌိမှမပြုတ်နိုင်ပဲစဉ်းစားဒီတော့သူနဲ့တကွာကျန်တဲ့နတ်သမီး900လဲကြံကြည့်လိုက်တော့နောက်9ရှိအဲ့ဒီတေဦးရောက်မယ်ဗျာနတ်မျက်စိနဲ့ကြည့်လိုက်မင်းတို့ညာအဲ့လူမျက်စိမျိုးရရင်လေတော်ကြိုးစားမယ်ဥပရိစ္ဆသမုပ္ပါညံမျက်လုံးတက်ပြီးတာကြိုးစားစီခြင်းလို့နော်ဟိုကောင်းကောင်းတော့ပြောလေဒီတော့သူတို့အရှင်ဖြစ်တဲ့တရားစီသွားပြီးသူ့ဖြစ်ဆိုးလျှောက်ပြီးဒီနေ့မှလွတ်မြောက်အောင်ကဲတင်မှာဆိုတော့ငါမတတ်နိုင်ဘူးဟ
Nabi Chowda Zoa, the Jababio. Nam Danama. Who look you my Gorma Via Puani, Mentuaji, Piazzi Yaudole, Piago Miajigo, do Kimumangaya, Panama, Piasivido, Te Ure Yapo, do net the one not being island, now the Koniashi and the Uyama. And I say, we had the video, getting on was of Yale, Nalem get nine boo. Do we have getting him a woozer? I will talk on your beat. What do you want another shout? Nalem get nine boo. Daniel Brua came my Lusulo. Shimpia Magana Musulo, Nada do him another, a dog cat. Do not get in need of me. Oh, do we have Babida? Gamiano Yishi Kerom was on care, be both of Alago Mo. Uma good do your manada, Kurango down, I say we are Kerom down. Nam again I move Yabio. Since Abba. Payanga getting in need bida. A gelura getting in such all at the Kulu, who was such all and a best such all. Lamji town ha. Ada will come out with job or Timbiro, a Yatobi Kupi. Miao Membuano Yandu would have got a young like Bura, Twize Biabi. Alunjida Gruna, Maguna Tata. Neither being na. Kamyaru Ayishi Kero Mubazu, Babi, Berem, Kero Mulime, Kugo at time, Babida Ma. Pia getting me bida. Pia do we see the good year dog, Nam again I will never be in a zero. Janabru again. She went out of the no by a brew again I know. Devour I don't tell on Loma, then you would too much at all. Magain again in a tendency, or can you do me, Miyunjida? The carrier would take those are gone and all. Dugdi would buy a lamashiro, Dugdi you got on. Go on, can you do me, the Lavaga long to look there. Saranabaga to kids on Tuesday, County can count a Jew people, count a case to look there. Camaro, Katation, Google Sigata, Camaro era, count a case at Loda, Mobu, count a lamp, baby, Soda land, Tunchao, Gogo, Mayao, Bituani. Mesa de Yurigo. Since Tindabano, Bolin of Yoga, no, the season and the Biora, Beboku, Matika Silu, Biorelu, Mejune, no, Daniel Camaro, Nirani and Ribiri, Kuguya Sika, Jeranatomba, Piozama, Kuguya Sika, Akuya Sika, Mekishipa, Dalimata. Kugoya say Yama, Agoya say making, Akuma, Kugoya say Mia and Camaro, Agoya say making Java. Miabu no, Eido, Gono, Dujaman Nadagu, getting a neat be like dole, Duru Jinj and Juza Atulo, Nanyanzo, Lonteda Uvia. Hola, Naga Diana, Yankana Leledo, Dujaman Nadane Dogua, and Nadmingaya, the Bega, Malufula Lod. Can you do Viaga, a mean team Europea? The Keran Ketenaga, the Ya, Dilulejuba. Hola, I mean Tim Joro, Paya. The Keran Ketenaga, the Ya. Dan Teyaga Lebru, Yula de Diare, Paya. Dilule Piana, you know, no more Gogari, Pico Mazuare. Erido, the Cane Juve, Yuji, Dogdi to Chowder, Dugdi to Chaiti. Dogdi, Nakuzlo Kana, Wantana, to Yuichai, Nakuzlo Machai. Xiao Lu no, Kai Nambani, Yona. Kanaruma Babashi. Two chain Kanabanabaya, or Kanazi Boya, doing Ayana Chaubama, Mabola. Beijing Boma, Jesiah, Ayun, Tuma Pome. Tabiso Manchindaga, a good movie, a good eater Kanao Soluti. Those are Alize Lunya Danabon, Legacy the Kanao Gorelu, Majune. Nyamien Kana, Paya Puella, Matiguya, the Kana Soludi. Bowser Kana Nyayosuda, Tikana Boya Dibus, Yuna Quema Pima. Yuna, a sugar diari, a sugar diaga Biada, you the woman, the benefit Bali, Bulavian, Lumia Dudala. Shall we see me at Waya Omala, Amali, Condescend with Danwara. Who the Maga, the mother of your Madwa, Wabo, da Kudama, then Canada Beauty Ama. Todo,
ရုပ်သဘောနာမ်သဘောကိုကိုညာနဲ့ရှင်းမှုလိုတယ်ဟုတ်တယ်မဟုတ်လားဒါယုံနာကိုခင်ဗျားတို့ကမရှင်းတော့ဘယ်လိုဖြစ်မလဲဆိုတော့ဟိုးငယ်ငယ်တော့ဘုန်းကြီးတို့ဆရာတပားကအဆုံးမပေးတာယုံနာကိုငါဆွဲလို့အမာခဲသူထင်ညံမွဲတဲ့ပုထုဇဉ်ရဲ့သူမမြင်အကန့်နာယုတ်တွေကြော့ကြမ်းလို့လိန်ညာမမသိရှာငါမဟုတ်တဲ့နာယုတ်နှဖျားရငါတန်တန်ဖန်ဆင်းလို့လေဆိုပြီးဒွေးကျူးလေးစပ်ပေးထားမကြီးလို့လည်းကောင်းတော့ကိုယ့်ဟာကိုယ်ကြည့်ဘယ်တဲ့မနေ့ကတော့နေ့လေပြောရသေးတယ်ဟာလက်တွေမပေါ်နဲ့မျက်နှာပြင်တွေမပေါ်နဲ့အဲ့ဒီပေါ်မှာကွက်ပေါ်တဲ့အမူအရာနန္ဓမရဲ့သဘောလေးယုတ်ဓမ္မရဲ့သဘောလေးသိနှိုးမလို့ရှိရင်ပေါ်တာကဓမ္မသိတာကပုဂ္ဂိုလ်သတ္တဝါဖြစ်အဲ့ဒီမှာကိုယ့်ဟာကိုယ်ယူမှမသိယူနေတာဒိဋ္ဌိယူနေတာမယူဘူးလားယူနေတာဒါပြန်ခင်ဗျားတို့ယူရလဲအမျိုးမျိုးပါလားဟမ်ကံနဲ့ယူတဲ့အယူကကုလို့ရတယ်ဒိဋ္ဌိနဲ့ယူတဲ့ယူကဥပစ္စုပန်ပေါ့ဗျာဟုတ်လားကုစိတ်ကူနိုင်လို့ဒေါသဖြစ်ပြီးတော့နှလုံးသွေးပြက်သွားလို့အဲ့ဒီကံကျူးပြီးကြောင့်ဥစ္စာကဆရာကောင်းသမားကောင်းတွေတွေ့ကုလို့ရသေးတယ်ဒါစိဘိန်းတော်စိပေါ့လေဟောဒီဒိဋ္ဌိယူကဘယ်ဘိန်းတော်ဆရာမှကုလို့မရဘူးအတုမရှိတဲ့ဘုရားကိုယ်တော်မြတ်ကြီးပွင့်လာမှကုလို့ရမယ်စဉ်းစားခင်ဗျားတို့ဟမ်ခင်ဗျားတို့ကတောင်းပန်လို့ခုယာယီပြောက်တဲ့အကုအသားလေးတော့ခင်ဗျားတို့ကသိတယ်တကယ်လို့တသံတရားလုံးကပါလာတဲ့ယူနာပြောက်အောင်ကုဖို့ကြတော့ဒီလည်းမသိဘူးကုလည်းမကုချင်ဘူးဘာလို့ဆိုအယူပြောက်သွားရင်ကိုယ့်ရင်ကိုယ်ပြားမှာခဲ့နေတာအိမ်ကလူတွေကကျန်တဲ့လူတွေကအယူကြီးကိုနောင်ပြောတာလားဖြစ်စဉ်ကြိုက်ပြောတာလားအပြောကြမ်းတာလားဖြစ်စဉ်မှန်တာလားဒီကပြန်သွားတော့လေဟိုရောက်ပြောရွှင်နေကိုကဘာဖြစ်ပြန်အိမ်ပြန်မှတော့စိုးရိမ်မပြန်စေချင်လို့ပြောတာမဟုတ်ပါဘူးပြန်ဖို့ဩဟိုရောက်ရင်တော့ဖြင့်ဘ누구ခေါ်ကောအဖေလို့ပဲခေါ်ကောအမေလို့ပဲခေါ်ကောတော့ပဲခေါ်ဟာယုံနာပေါ်တယ်လို့သိအောင်တော့လုံးလိုက်အောင်တော့နှလုံးသွင်းပြအောင်သွင်းလိုက်ခင်ဗျားတို့ကထိုင်မှဝိပဿနာထင်တယ်မဟုတ်ဘူးတွေ့တဲ့အချိန်ဝိပဿနာအလုပ်လုပ်ရမှာခက်နေတာဟိုသီးတန်လုပ်တဲ့အချိန်မလုပ်ရဘူးဒါလုပ်ပေါ့သီးတန်အချိန်မဟုတ်တဲ့အချိန်ကျတော့မလုပ်ကောင်းဘူးထင်နေမှာစိုးနေလို့ဟုတ်တယ်မဟုတ်လားဟိုမြင်လိုက်တယ်ခန္ဓာပေါ်တယ်ကြားလိုက်တယ်ခန္ဓာပေါ်တယ်ဒီယုံနာအရှုခံပေါ်တာသိနေအောင်လို့ဒါမှအဲ့ဒီပေါ်မှာဒီကရုပ်ဖြစ်ကြောင်းနာမ်ဖြစ်ကြောင်းအကြောင်းအကျိုးပြိဿသမုပ္ပါသိလာတော့မှဟောဒီကဝိပဿနာဆိုတာဟောဒီလေးကြမှာလုပ်ရမှာဒီအလင်းသုံးချက်ကခင်ဗျားတို့ဒိဋ္ဌိစင်အောင်လုပ်နေရရှင်းရောရှင်းရရှင်းနေပြန်နာရက်စီတော့နတ်ဖာမှာဆက်ကြစို့